မြန်မာနိုင်ငံကပထမဆုံးအရှင်ဖြစ်တာဝန်ယူကျင်းပတဲ့25ကြိမ်မြောက်အာဆီယံထိပ်သီးနဲ့အရှေ့အာရှထိပ်သီးဆွေးနွေးပွဲတွေမှာလိုရာထပ်ပို့ပြီးလုံခြုံရေးတင်းကျပ်ထားလို့ပြည်ရင်းပြည်ပသတင်းတောက်တွေစိတ်ပြက်လက်ပြက်ဖြစ်နေပါတယ်။သတင်းသမားတွေကိုခြံခတ်ထားတဲ့ပုံစံဖြစ်နေတဲ့ဒီအစည်းအဝေးမှာသတင်းယူရတာအဓိပ္ပာယ်ကရှိရလား။အာရှပစိဖိတ်နဲ့ကမ္ဘာနိုင်ငံအသီးသီးကခေါင်းဆောင်တွေတစုတဝေးနဲ့တက်ရောက်တဲ့အာဆီယံထိပ်သီးအစည်းအဝေးမှာသတင်းယူခွင့်ကိုတင်းကျပ်ထားရင်ဒီအစည်းအဝေးဟာဘာအဓိပ္ပာယ်မှရှိမှာမဟုတ်ဘူးလို့ Seven Day Journal ကသတင်းတောက်အောင်သူရကပြောပါတယ်။မြန်မာနိုင်ငံအရှင်ဖြစ်ကျင်းပတဲ့သတင်းမျိုးကိုမြန်မာနိုင်ငံနဲ့တည်းမကောက်တကဘာလုံးကဆော်ဖက်ပြည့်တဲ့အားလုံးကတော့စောင့်မျှော်နေကြတာပဲနားထောင်ဖြတ်ချင်ကြတာပဲသတင်းယူခွင့်ကိုလွဲတာထက်ပိုပြီးမတင်ကျပ်တာတော့ပိုကောင်းမယ်လို့ထင်တယ်အဲ့လိုတင်ကျပ်ထားတော့ဒီခံစားမျိုးကဘာမှအသေးပဲမရှိဘူးအစောအဦးထဲမှာရှိတဲ့အစည်းအဝေးမဟုတ်တဲ့တခြားနေရာတွေမှာတော့သွားလို့မရဘူးပထမပွဲတရားဆိုကျွန်တော်တို့အဝင်ထွက်ကိုသွားလို့ရတယ်ခေါင်းဆောင်နေရာစီဝေးပြီးလို့ပြန်လာတယ် delegation နဲ့ပြန်လာကျွန်တော်တို့သဘောထားမှတ်ချက်တွေတောင်းလို့ရတယ်အခုကအဲ့လိုတော့သွားခွင့်ပေးတော့ကျွန်တော်တို့ချန်ခတ်ထားတဲ့ဝင်ဖြစ်နေတာသတင်းမီဒီယာတွေကိုမီဒီယာစင်တာအနီးပတ်ဝန်းကျင်ကိုပဲသွားခွင့်ပေးထားပြီးချန်ခတ်ထားသလိုဖြစ်နေတဲ့အပြင်ဖိတ်သီးအစည်းအဝေးဖွင့်ပွဲကိုသတင်းမီဒီယာအားလုံးတက်ရောက်ခွင့်မရတာအဆင်မပြေတဲ့အကြောင်းအခြားနိုင်ငံတကာဖိတ်သီးဆွေးနွေးပွဲတွေလုံခြုံရေးတင်းကျပ်တာမှန်ပေမဲ့မြန်မာပြည်မှာတော့ဘယ်သူကမှမတင်းကျပ်ဘူးလို့ပြောပါတယ်အာဆီယံဖိတ်သီးအစည်းအဝေးနဲ့ဆက်ဆက်အစည်းအဝေးတွေကြောင့်လုံခြုံရေးကိုအထူးကြက်မှတ်နေတာမှန်ပေမဲ့သတင်းယူခွင့်ကိုအနောက်ရှက်ဖြစ်တဲ့အခြေအနေတွေဖန်တီးနေရမှုပြည်ရင်းပြည်ပသတင်းထောက်တွေကြားဝေဖန်မှုတွေထွက်နေပါတယ်အစီအဝေးပွဲတွေအလိုက်ဝင်ခွင့်ကတ်တွေလုံနေရပြီးကတ်မရှိတဲ့ပွဲသတင်းယူလို့မရတာမို့ MICC ခန်းမာတဲ့သတင်းယူလို့မဖြစ်နိုင်တော့တာကြောင့်ခန်းမာအပြင်ထွက်ပြီးနေပြည်တော်ရဲ့လူမှုစီးပွားဘဝသတင်းယူဖို့လဲအဝင်အထွက်တွေကိုတင်းကျပ်ထားပြန်တာကြောင့်အခက်အခဲတွေမျိုးစုံရင်ဆိုင်နေရတယ်လို့တဲ့င်းတော့ကိုလူတက်ကပြောပါတယ်သူတို့တက်မှတ်ထားတဲ့ပွဲတွေလောက်ပဲတက်ကြတယ်နောက်ဒီလိုပေါ့အဲဝင်ဝဲကတ်တွေပေးတဲ့နေရာလဲတယောက်ဝင်နှစ်ကတ်သုံးကတ်လောက်ဆိုတော့တရင်းယူရတာတိတ်တော့ဟိုအဆင်မပြေဘူးလို့တော့ပြောလို့ရတာပါလားနှစ်ရက်ကြာကျင်းပနေတဲ့အာဆီယံထိပ်သီးဆွေးနွေးပွဲကိုပြည်ရင်းကတရင်းသမား80ကျော်နဲ့ပြည်ပတရင်းသမားယာနဲ့ချီပြီးတရင်းယူနေကြပါတယ်ထိုင်းနိုင်ငံ Nation TV ကတရင်းတော့ကမြန်မာပြည်အနေနဲ့ပထမဆုံးဒီလိုထိပ်သီးဆွေးနွေးပွဲမျိုးကျင်းပတာကြောင့်ထိုရင်းချက်တွေရှိမယ်ဆိုတာနားလည်ပေမဲ့အခုထပ်ပို့ပြီးစနစ်တကျရှိစေခြင်းတို့သတင်းတွေထုတ်ပြန်တဲ့အခါပြည့်ပြည့်စုံစုံဖြစ်ဖို့နိုင်ငံတကာခေါင်းဆောင်တွေကိုသတင်းရိုက်ကူးတဲ့အခါမှာလဲပို့ပြီးခွင့်ပြုဖို့လိုတယ်လို့ထောက်ပြခဲ့ပါတယ်။အာဆီယံထိပ်သီးအစည်းအဝေးသတင်းအကောင်းဆုံးတင်ဆက်ဖို့မျှော်မှန်းခဲ့ပေမဲ့ထင်တယ်လို့ဖြစ်မလာခဲ့ဘူးလို့ဆိုပါတယ်။ To organize about this event that to give us more information allow press to access the conference room to allow press to like to filming the leader in ASEAN that's what we want I think everybody join here to cover the story we would like to present as much as we can but we can't do that